ရှင် for your inner light ကနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီကနေ့မှာတော့ပေါ့နော်အင်ဂျယ်ကဒီ reading လေးကိုပေါ့နော်ကြည့်နေတဲ့သူလေးတွေထံကိုဘယ်လိုမျိုးပေါ့နော် blessing လေးတွေကရောက်ရှိလို့လာမလဲဆိုတာလေးကိုပေါ့နော် blessing reading လေးအနေနဲ့ဖတ်ထားပြီးရပေါ့နော်ဒီခဏလေးနော် reading ပြောလိုက်လို့ရှိရင်ဟိုတက်ဒီကိုပြောလိုက်လို့ရှိရင်လေအာယုံကဟိုပြောကြရတယ်ကြံခဲ့မှာဆိုလို့ပေါ့နော်ကလေးကိုအရင်ဆွဲလိုက်မယ်ဖနက်ကဆွဲပေးမယ်ပေါ့နော် lucky 7 blessing ဆိုတော့ lucky 7လေးဖြစ်သွားအောင်ပေါ့နော်Knight of Pentacles, Nine of Cups ကိုနှစ်ရှည်လာများပေါ့နော်ကိုနှစ်ရှည်လာများဒီ Knight of Pentacles ကိုနှစ်ရှည်လာများဒီယင်းနှုတ်နှံထားတဲ့လုပ်ငန်းတွေရှိမဲ့အလုပ်ကိစ္စတွေပေါ့နော်ဒီလိုမျိုးအရာတွေစီကနေပြီးတော့အခုအချိန်မှာပေါ့နော်ကိုအတွက်ပြန်လဲပြီးတော့ဒီအသည့်အပွင့်တွေကိုပြန်လဲပြီးတော့ခံစားရမယ်ပေါ့နော်တကယ်လို့ကိုကနိုင်ငံခြားသွားဖို့အတွက်ကိုပေါ့နော်စူးစမ်းအားထုတ်ထားတယ်ဆိုလို့ရှိရင်လေဒီလိုမျိုးအရာတွေရှိမယ်ပြီးတော့ဒီပညာရေးနဲ့ပတ်သက်ပြီးတော့ဗောနော်ပညာရေးနဲ့ပတ်သက်ပြီးတော့လေကိုအားစိတ်ထုတ်ထားတဲ့အရာတွေပြီးတော့ဒီအလောက်အကိုင်ငွေကြေးပေါ့နော်ဒီလိုမျိုးအရာတွေစီကနေပြီးတော့ကိုအနေနဲ့ပေါ့နော်ဒီပြန်လဲပြီးတော့ပေါ့နော်အသီးအပွင့်တွေကပြန်လဲခံစားရမယ်ကိုစီကို blessing တွေကရောက်ရှိလာမယ်ပေါ့နော်အဓိကသူကငွေကြေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါကြောင့်မလို့အလောက်ကန်အခွင့်အလမ်းတွေပို့ပြီးတော့အဆင်ပြေလာမယ်ဒီဘဝကြီးပွားတိုးတက်ရာလမ်းကြောင်းတွေပေါ့နော်အဲ့လိုမျိုးလမ်းတွေမှာပွင့်လန်းလာနိုင်မယ်ပေါ့နော်အဲ့ဒီလိုမျိုးပွင့်လန်းလာပြီးတော့ကိုယ့်စီကိုငွေကြေးတွေပေါ့နော်မြောက်များစွာစီးဆင်းလာမယ်ဆိုတဲ့ energy လေးမြင်ရတယ်Nine of Cups ကကြတော့ဒီဟာပေါ့နော်ဒီဟာကကြတော့ဒီလိုမျိုးပေါ့နော်ကိုရဲ့ဒီအခွင့်အလမ်းတွေပွင့်သွားတဲ့အတွက်ကြောင့်မလို့ကိုမှငွေကြေးနဲ့ပတ်သက်ပြီးတော့ပေါ့နော်လုံးဝကိုဒီအရန်ကိုပေါ့နော်ဒီလက်ပွင့်နေမယ်ပေါ့နော်အဲ့လိုမျိုး energy လေးပါဒီကိုကငွေကြေးနဲ့ပတ်သက်ပြီးတော့အရန်ကိုအဆင်ပြေနေမယ်ပေါ့နော်လုံးဝစင်မောရပဲဆိုတော့ energy မျိုးပေါ့နော်အဲ့လိုမျိုးလေးပါအတက်ကလေးဆွဲလိုက်မယ်ပေါ့နော်ဒီ10 of cap ပေါ့နော်ဒါ sorry 10 of 1ကကြတော့ဒီပေါ့နော်10 of 1ကကြတော့ကိုကဒီလိုမျိုးပေါ့နော်ငွေကြေးတွေကိုယင်းနှိမ့်နှံထားတဲ့ငွေကြေးတွေကိုလုပ်ထားတဲ့အလုပ်အကိုင်တွေ investment တွေကနေပြီးတော့ပေါ့နော်ဒီအသီးပွင့်တွေခံစားလာရတဲ့အချိန်မှာကို့မှာလုံးဝပေါ့နော်ငွေဆိုလို့ရှိရင်လည်းအရှမ်းအပယ်ပဲအဲ့ဒီလိုမျိုးပေါ့ငွေကြီးအမြောက်များကိုဘွားတွေကိုစီးစင်းလာမယ်အဲ့ဒီလိုမျိုးဖြစ်တဲ့အချိန်မှာကိုကဒီ10 of 1 energy နဲ့ပေါ့နော်ကိုကမိသားစုတာဝန်တွေပြီးတော့ဒီပေါ့နော်ဒီအောင်းသိရောင်းရင်းတွေထဲမှာဆိုလို့ရှိရင်လည်းကိုကဒီသူတို့တွေကိုပေါ့နော်ပေးကမ်းချင်တာမျိုးတွေအလူအတန်းဆိုလို့ရှိရင်လည်းလောက်ချင်တာမျိုးတွေပေါ့နော်အလူတန်းတွေကိုလည်းကိုကလုံနိုင်လာလိမ့်မယ်ပြီးတော့မိသားစုထဲမှာဆိုလို့ရှိရင်လည်းကိုကမိသားစုတွေကိုပေါ့နော်ဥဆောင်ပြီးတော့သူတို့တွေပေါ့နော်သူတို့တွေလိုအပ်တဲ့မြတ်ကိုကဖြည့်ဆည်းပေးနိုင်လိမ့်မယ်ကိုကကြီးပဲပေါ့နော်သူတို့တွေကိုတာဝန်ယူနိုင်လာလိမ့်မယ်ဆိုတော့ energy လေးမြင်ရပါတယ်ဒီ channel cap ကကြတော့ဒီမှာသိကြတယ်မိသားစုတွေပေါ့နော်မိသားစုတွေမှာလုံးဝကိုဒီငွေကြေးတွေလည်းပြည့်စုံပြီလေနော်ဒါကြောင့်မလို့မိသားစုတွေနဲ့အတူတူကိုကပျော်ရွှင်ရလိမ့်မယ်ပြီးတော့ relationship ရှိတဲ့သူတွေဆိုလို့ရှိရင်လည်းပေါ့နော်မိသားစုဘဝကိုထူထောင်နိုင်လာလိမ့်မယ်ပြီးတော့တချို့တွေဆိုလို့ရှိရင်ပေါ့နော်ငွေကြေးကြောင့်ဝေးကွာနေတဲ့သူတွေရှိရပေါ့နော်တချို့တွေဆိုလို့ရှိရင်ဒီ relationship တွေပေါ့နော်အဲ့လိုမျိုးငွေကြေးစီးပွားအဆင်ပြေအောင်လို့အဲ့လိုမျိုးတခြားမှာသွားပြီးရှာနေရတနေ့တစ်ချိန်မှာသွားပြီးရှာနေရတာတို့နိုင်ငံခြားမှာသွားပြီးတော့ပေါ့နော်ငွေကြေးတွေရှာခွင့်နေရတာတို့ဒီလိုမျိုးတွေကြောင့်ဝေးကွာနေတဲ့သူတွေရှိမယ်ဆိုလို့ရှိရင်လည်းပေါ့နော်ပြန်လည်ပြီးတော့စုံစည်းပြီးတော့မိသားစုဘဝကိုတည်ထောင်နိုင်လာလိမ့်မယ်ပြီးတော့တချို့အိမ်အောင်ရှင်တွေလည်းရှိရပေါ့နော်ငွေကြေးဒီမျိုးဝေးကွာနေတဲ့အိမ်အောင်ရှင်တွေပေါ့နော်တခြားနေကြမြေကြမှာပေါ့နော်တွားပြီးတော့ဒီငွေရှာနေတဲ့သူတွေဒီလိုမျိုးပေါ့နော်တချို့ဆိုလို့ရှိရင်လည်းအဝေးကြီးတော့မဝေးသွားဘူးဒါပေမဲ့ငွေကြေးတွေအဆင်မပြေမှုကြောင့်ပေါ့နော်မိသားစုတွေထဲမှာဒီစိတ်ချင်းဝေးကွာနေတဲ့သူတွေပေါ့နော်အဲ့လိုမျိုးသူတွေဆိုလို့ရှိရင်လည်းအခုချိန်မှာပြန်လဲပြီးတော့အဆင်ပြေလာလိမ့်မယ်
မိသားစုပေါ့နော်စီစီလုံးလုံးနဲ့ပြန်ပြီးတော့ပျော်ရွှင်ရလိမ့်မယ်ဒီလိုမျိုး energy လေးမြင်ရပါတယ် energy ကတော့ blessing ဆိုတဲ့အတိုင်းလေးပေါ့နော်အကုန်လုံးတော့ကောင်းနေတယ်တခါကြလို့ရှိရင်ပေါ့နော် blessing လို့ပြောပြီးတခါကြလို့ရှိရင် blessing မဟုတ်တဲ့ဟာတွေလည်းထွက်လာတယ်ပေါ့နော်ဒါကြောင့်မလို့အခုချိန်ကြီးကတော့ energy ကတော့ကောင်းနေတဲ့ဘက်မှာရှိရပေါ့နော်ဒီ channel 1တခုပဲ तू ကဟိုအကုန်လုံးကိုကပဲတောင်းဝင်ယူမယ်ကိုကပဲဟိုဘယ်လိုပြောရမလဲဒီဟိုအကုန်လုံးကိုပေါ့နော်မိသားစုတောင်းဝင်နေအကုန်လုံးကိုကိုကတောင်းဝင်ယူနိုင်လိမ့်မယ်ကိုလုပ်ပေးချင်တာတွေပေါ့နော်သူတို့တွေကိုမိသားစုတွေအကုန်လုံးကိုစိတ်ကနေပြီးတော့လုပ်ပေးချင်တဲ့အရာတွေအကုန်လုံးကိုအခုချိန်မှာလုပ်ပေးနိုင်လာလိမ့်မယ်ပေါ့နော် blessing ဖြစ်တဲ့အတွက်ကြောင့်မလို့ကိုကအကုန်လုံးကိုတောင်းဝင်ယူနာလိုက်မယ်ဆိုတော့ energy လေးနဲ့သွားတာပေါ့နော်sorry ပါနော်ပနိကယ်တွေခပ်ပြီးပဲကြားရပါတော့The sun နဲ့ oh my god the sun energy နဲ့ဒီမှာချင်း energy ကလည်းအရင်က mass ဖြစ်လိုက်တာအရင်ကိုပေါ့နော်ပြောမယ်ဆိုကိုဘွားထဲမှာအရင်တုန်းကပေါ့နော်ကိုဘွားထဲမှာ step ဖြစ်နေတဲ့ငွေကြေးတော်လကဒီနိုင်ငံခြားထွက်ဖို့စူးစမ်းနေတဲ့သူတွေပေါ့နော် visa ဖြည့်တဲ့သူတွေဒီလိုမျိုးမိသားစုရေးရမှာပဲဖြစ်အကုန်လုံးအဆင်မပြေဖြစ်နေတဲ့သူတွေကအခုအချိန်မှာပေါ့နော်ကိုဘွားမှာလုံးဝ the sun energy နဲ့ပေါ့နော်ကိုစီမှာလုံးဝကိုပေါ့နော်ဒီကံကောင်းခြင်းအလင်းရောင်တွေပေါ့နော်ကံကောင်းခြင်းအလင်းရောင်တွေကလုံးဝကိုစီးဆင်းလာပြီးတော့ကိုဘွားမှာလုံးဝကိုလင်းလက်သွားလိမ့်မယ်ပေါ့နော်လုံးဝကိုရဲ့ energy ကလုံးဝနေတစင်းလိုမျိုးပေါ့နော်တက်ပါလာလိမ့်မယ်ပြီးတော့ဒီလုံးဝကိုပေါ့နော်ပေါ်ပါလွတ်လပ်စွာနဲ့ကိုကလုံးဝကိုဒီအရန်ကိုပေါ့နော်လမ်းဆန်းတက်ကြွလာလိမ့်မယ်ပေါ့နော်ဒါကလည်းကိုနှစ်ရှည်လာများပေါ့နော်စူးစမ်းထားတဲ့အရာတွေကနေပြီးတော့အသေးပွင့်နေပြန်ခံစားရတဲ့အချိန်ပေါ့နော်four of pentacles ပေါ့နော်ဒီ four of pentacles ကကြတော့သူကဘယ်လိုလဲဆိုတော့ပေါ့နော်ဒီ energy ကကြတော့ကိုကပေါ့နော်ဒီအခုလိုမျိုးပေါ့နော်ငွေကြေးတွေလည်းအဆင်ပြေလာတယ်ဘာလို့ပါခံခဲ့အဆင်ပြေလာတယ်ဒီကိုကအရာရာမှာပဲဥဆောင်နိုင်လာတယ်ကိုရဲ့ energy ကအရန်ကိုကောင်းနေတဲ့အချိန်မှာပေါ့နော်ကိုအနေနဲ့ကတခုရှိရတာပေါ့နော်နည်းနည်းလေးပေါ့နော်ego တွေဝင်တက်တယ်အတ္တတွေပေါ့နော်နည်းနည်းငါလုံနိုင်တယ်ငါကဝေရှာနိုင်တယ်ငါဖြစ်မြောက်တယ်ဆိုပြီးတော့ပေါ့နော်နည်းနည်းလေးအတ္တကြီးတာတွေဖြစ်လာနိုင်တယ်ပေါ့နော်ဒီအဲ့ဒါတွေကြောင့်မလို့အဲ့လိုမျိုး energy လေးတော့နည်းနည်းမြင်ရတယ်ဒါကြောင့်မလို့ဒါပေမဲ့ကောင်းတဲ့ဘက်ကကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ကိုဘဝမှာကိုသားလေးအရှင်သခင်ဆိုတဲ့ energy မျိုးနဲ့ပေါ့နော်ကိုကအခုချိန်မှာလုံးဝကိုဒီစီးပွားရေးအနေနဲ့ဘာလို့လုံးပါကကိုင်းပေါ့နော်လုံးဝကိုအဆင်ပြေလာတယ်ဒီလိုမျိုးဟာလေးမြင်ရတယ်ပေါ့နော်နောက်ဆုံးတစ်ကက်ပဲကျွန်တော်ရေဘာလေးဖြစ်မလဲမသိဘူးเนาะsorry တက်တရားလေဖုံခတ်ချင်နေတာ Oh my god နောက်ဆုံးတစ်ကက်ကဘာလေးဖြစ်မယ်ထင်လဲနောက်ဆုံးတစ်ကက်ကဘာလေးဖြစ်မယ်ထင်လဲ Yeah two of cups two of cups energy ကတော့အခြေရေးပေါ့နော်အခြေရေးမှာဆိုလို့ရှိရင်လုံးဝဒီခွဲခွာနေရတဲ့သူတွေပေါ့နော်လုံးဝကိုပေါင်းစည်းစားလိုက်မယ်အရင်တော့ခွဲခွာခဲ့တာတပ်ပါတီthat person ပေါ့နော် situation တွေကနေပြီးတော့အခုအချိန်မှာတော့လုံးဝသူ့ဘက်ကိုကိုယ့်ဘက်ကို energy မျက်တာစွာနဲ့ပေါ့နော် balance ရှိနဲ့သူ့ဘက်ကိုယ်ဘက်မှာလုံးဝအနောက်ရှက်ကင်းစွာနဲ့သူနဲ့ကိုယ်နဲ့ပြန်လည်ပြီးတော့စုံစည်းရလိမ့်မယ်two of cups energy ကိုအဲ့ကျခံစားမိရပါတော့အမြဲတမ်းခံစားမိရသူ့ဘက်ကိုယ်ဘက်မှာက balance မျှတယ် balance မျှတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ကိုက90ဆိုလဲသူက90ပဲနှစ်ယောက်ပေါင်းတော့မှဒီ100ဖြစ်တာပေါ့နော်အဲ့လိုပုံစံမျိုးပဲလုံးဝကိုကဒီ60လောက်ပြီးပြီးတော့သူ့ဘက်က40အဲ့လိုမျိုး energy မဟုတ်ဘူးလုံးဝ energy balance မျှတာစွာနဲ့ကိုယ့်ဘက်မှာလည်း energy balance ကအရာရာမှာ balance မျှနေမယ်သူ့ဘက်မှာလည်းအဲ့ဒီလိုမျိုးပဲပေါ့နော်ဒါကြောင့်မလို့အရင်တုန်းကဒီဟာတွေဆိုလို့ရှိရင် soul connection ရှိရတဲ့သူတွေဆိုလို့ရှိရင်ပေါ့နော်ဒီ lesson တွေပြီးဆုံးသွားပြီသူနဲ့ကိုယ်နဲ့ကြားမှာပေါ့နော် lesson တွေယူလို့ပြီးဆုံးသွားပြီ
ပြီးတော့ပေါ့နော်ဒီအနောက်ရှက်တွေပြီးသွားပြီပေါ့နော်ဒီကို lesson တွေကိုပေါ့နော်လုံးဝကိုကြော်ဖြတ်နိုင်လာပြီးတော့ကိုအနေနဲ့ပေါ့နော်အခုချိန်မှာဒီကိုကအတိတ်မှာပေါ့နော်ဒီ healing တွေကိုလည်းတေချာလုပ်ခဲ့လိမ့်မယ်ဒီ trauma healing တွေပေါ့နော်ဒီလိုမျိုး healing တွေကိုလုပ်ခဲ့ပြီးတော့ကိုရီနဲ့ယောက်ျားမှရှိဆိုင်ပြီးတော့လုပ်ပါလို့အကြံဉာဏ်လေးပေးခြင်းတယ်ပေါ့နော်7 of pentacle ပေါ့နော်ဟို9ရက်ပေါ့နော်sorry ပါဇက်ကကျန်9ရက်လို့ထွက်သွားတယ်ဒါဆိုလို့ရှိရင်တော့သိကြတယ်9ရက်အတော့တွင်းမှာရောက်လာမဲ့သူလေးတွေလည်းရှိရပေါ့နော်9ရက်တော့ပထမတော့9ရက်လို့တော့မပြောဘူးပေါ့နော်အရင်မိကတ်နေတာမလို့လေဒါပေမဲ့9ရက်လို့ပါဇက်ကထွက်သွားတဲ့အတွက်ကြောင့်မလို့9ရက်အတော့တွင်းရောက်လာမဲ့သူလေးတွေလည်းဒီ reading ထဲမှာပါနေတယ်ပေါ့နော်ဒီ reading ကိုကြည့်တဲ့သူလေးတွေထဲမှာလည်းပါနေတယ်9ပတ်ပေါ့နော်9ပတ်9လအတော့တွင်းမှာတော့ရောက်လာလိမ့်မယ်ဒါပေမဲ့9ရက်တော့တွင်ပါမဲ့သူလေးတွေကတော့အရန်ကိုကံကောင်းတဲ့သူလေးတွေပေါ့နော်ဟုတ်ကဲ့ပါဒီနေ့ရဲ့ reading ကတော့ဒီလောက်ပဲပေါ့နော်ဆက်တော့ပြောချင်သေးတယ်ဒါပေမဲ့အရန်ကြီး video ကရှေ့သွားမှာဆိုလို့ပေါ့နော်ဒီ reading လေးကိုပေါ့နော်ဒီ energy လေးကို clean ပြအောင် clean ပြီးတော့ကိုယ့်ရဲ့ဒီပေါ့နော် healing တွေကိုပေါ့နော် in the eye လေးလုပ်ပါလို့အင်ဂျင်နောက်ဆုံးအနေနဲ့ပေါ့နော်တိုက်တွန်းချင်ပါတယ်ရှင်ဟုတ်ကဲ့ပါ reading လေးကတော့ဒီလောက်ပါပဲเนาะကြည့်ရှုအားပေးကြသူတဦးချင်းစီတိုင်းကိုပေါ့နော်ရန်ကိုကျေးဇူးတင်ပါတယ်ဒီအင်ဂျင်နဲ့လည်းပေါ့နော် energy အားလုံးကန့်ညီမှုရှိကြမယ်လို့လည်းမျှော်လင့်ပါတယ်ရှင်နောက်ထပ် reading တွေပါဆက်လက်ပြီးတော့ဆုံတွေ့ကြမယ်เนาะ